ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ Adobe Village ပေးခဲ့နေပြီတော့လူဂျီမီနိုကိုပြန်လဲဂျိုးဆိုပါရစေဒီနေ့ကျွန်တော်ဗာတင်ပေးမှလဲဆိုတော့ကျွန်တော်ပြောခဲ့သလိုပဲဒီ video editing software ဖြစ်တဲ့ Adobe Premiere Pro ထဲမှာဒီ effect တစ်ခုပေါ့နော်ဗာ effect လဲဆိုလို့ရှိရင်ကျွန်တော်ဒီ test effect ထဲမှာကျွန်တော်တို့ရဲ့ဒီ footage ပေါ့နော်ဒီ clip ကို video clip ကြီးတစ်ခုလုံးဘလိုမျိုးထည့်ရမလဲဆိုတဲ့အရာနဲ့ပတ်သက်ပြီးတော့ကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ဟုတ်ပြီအဲ့တော့လူဂျီမီနိုမျက်စိတွေမြင်အောင်မဟုတ်သေးဘူးကျွန်တော်တို့အတူတူလုပ်ရင်းနဲ့တွားလိုက်အောင်နော် အခုကျွန်တော်ဖွင့်လာသည် Adobe Premiere Pro ဒါပေမဲ့ကျွန်တော်ဒီဘာမှမထည့်ရသေးဘူးအရင်ဆုံးကျွန်တော်ဗာထဲဖို့လိုလဲဆိုလို့ရှင် movie clip ကိုကျွန်တော်ရဲ့ footage ကိုပေါ့နော်အရင်ဆုံးထဲဖို့လိုပါပေါ့နော်အဲ့တော့ကျွန်တော် download ဆွဲထားတဲ့ဒီ drone shot download ဆိုတဲ့အရာကိုဒီ Premiere Pro ထဲမှာလွယ်လွယ်လေးပဲဘာမှမခတ်ဘူး drag and drop နည်းနဲ့ဆွဲချပြီးတော့ကျွန်တော်အရင်ဆုံးဆွဲထည့်လိုက်မယ် ဟုတ်ပြီနော်ပြီးရင်ကျွန်တော်봐လို့ဟိုလိုလဲဆိုလို့ရှင်သူ့ကိုကျွန်တော်ကဒီ timeline ဆိုယ် sequence เนี่ยကိုကျွန်တော်ကထည့်ပေးဖို့လုပ်ပြီဟုတ်ပြီနော်ဒါလည်းဘာမှမခက်ဘူးကျွန်တော်ဒီမှာဆွဲထည့်လိုက်အောင်ပဲအခုဆိုလို့ရှင်ဒါကျွန်တော်တို့ရဲ့ timeline နဲ့ဟိုဒီ video clip ကြီးတခုလုံးကရောက်သွားမှဖြစ်တယ်အဲ့တော့ดูดิဘယ်လိုမျိုးရှိလဲဆိုတော့ကျွန်တော် enter ခေါက်ပြီးတော့ဒါမှမဟုတ်ကျွန်တော် space bar နှိပ်ပြီးတော့တစ်ချက်လောက်ကြည့်လိုက်အောင်နော်ဟုတ်ပြီနော် အဲ့တော့ဒီဗီဒီယိုကို drone shot နဲ့မှုရင်းရိုက်ခဲ့တဲ့သူကိုလည်းကျွန်တော်ဒီ credit ပေးပါရဲဒါကျွန်တော်ရိုက်ခဲ့တာမဟုတ်ဘူးမှုရင်းရိုက်ခဲ့တဲ့ videographer ကိုလည်း credit ပေးရဲ Okay အဲ့တော့ကျွန်တော်ဒီမှာဒီ drone shot ကိုရပြီဆိုလို့ရှိရင်နောက်တစ်ခါဘာလဲဆိုလို့ရှိရင်ဒီ video clip ကြီးတစ်ခုလုံးကိုကျွန်တော်က test effect တွေကိုထည့်မှဆွဲတဲ့အကြောင်မလို့ကျွန်တော်တို့ စလုံးစာရေးဖို့လိုရမှာเนาะဟုတ်ပြီเนาะအဲ့တော့ဘယ်ထဲမှာကျွန်တော်တို့ရေးရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီညာဘက်မှာရှိနေ Essential Graphic တဲ့မှာကျွန်တော်တို့စာတွေကိုရေးလို့ရတယ်တကယ်လို့လူကြီးမင်းဟာ Essential Graphic ကိုမတွေ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ်လာဟုတ်ပြီเนาะပြီးကျွန်တော်တို့ Windows ထဲမှာ Essential Graphic ဆိုတာရှိတယ်အေးဆိုပြီးရစာရေးထိုက်နေရာမှာရှာလိမ့်မှာပေါ့เนาะဟုတ်ပြီเนาะဒီမှာကျွန်တော် Essential Graphic ရှာမယ်အဲ့တော့ဒီကောင်လေးကိုကျွန်တော်တို့ကလာနှိပ်ပေးလိုက်တာနဲ့ကျွန်တော်တို့ဒီဒီ Essential Graphic ဒီဩလာပါလိမ့်မယ် တကယ်လို့ပျောက်နေခဲ့ဆိုလို့ရှိရင်ပေါ့နော်โอเคအဲ့တော့ကျွန်တော် essential graphic ကိုရပြီဆိုလို့ရှိရင်ကျွန်တော်စလုံးဘယ်လိုမျိုးထည့်ရမလဲဆိုလို့ရှိရင်ဒီညာဘက်မှာ edit ဆိုရလေရှိတယ်ဒီကောင်လေးကိုနှိပ်လိုက်ပါတကယ်လို့ browse ဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ်မှာမဟုတ်ဘူး edit ခလေးကိုနှိပ်လိုက်နှိပ်ပြီးလို့ရှိရင်သူ့ရဲ့ညာဘက်မှာဒီမှာ new layer ကိုခေါ်တောင်းတဲ့ icon တဲသေးလေးရှိ โอเคအဲ့တော့ဒီ icon လေးကိုနှိပ်လိုက်မယ်ဆိုလို့ရှင်ကျွန်တော်ဒီအပေါ်မှာ text ဆိုတဲ့အရာလေးရှိတယ်။ဒီ icon လေးကိုကျွန်တော်နှိပ်လိုက်ပါဒါဆိုလို့ရှင်ကျွန်တော်တို့ဒီစာတွေရေးလို့ရတော့ပြီဖြစ်ပါရဲ့အဲ့တော့ဒီမှာဆိုလို့ရှင်ကျွန်တော်ရဲ့ timeline ထဲမှာအခုကျွန်တော် essential graphic နဲ့ထည့်မယ်စာတွေပေါ့နော်အပြည့်မဟုတ်ဘူးဆိုတဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်ကညာဘက်ကိုအကုန်လုံးညှီအောင်လို့ effect ကိုကျွန်တော်တို့ဆွဲထည့်ပေးလိုက်မယ်ဒါမှမကတ်ဘူးမျက်စိရမြင်မယ့်နဲ့တူတယ်ဟုတ်ပြီနော်အဲ့တော့ဒီ new layer မှာကျွန်တော်တို့ဒီစာထည့်ဖို့လုပ်ရင်အရင်ဆုံး እን ထူမှာပေါ့เนาะစပုံမဲ့အရာတစ်ခုအနေနဲ့တော့လကောင်းကိုဒီတိုက်တဲ့ထိုးခြင်းနဲ့အချိန်မှာတော့လကောင်းအမျိုးမျိုးကျွန်တော်ထည့်လို့ရတယ်ဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်ဒီညာဘက်မှာ essential graphic ကိုကျွန်တော်ကြည့်မယ်ဆိုလို့ရှင်ဘာကြီးရှိလဲဆိုလို့ရှင်သူ့ရဲ့ align နဲ့ transform ရှိရဒီကောင်းဒီသူ့ကို center ချခြင်းနဲ့အချိန်ဒီမှာတုံးတယ်ဒါဆိုလို့ရှင်ကျွန်တော်တို့ရဲ့ဒီထည့်မဲ့စာဒီအလှတက်တက်မှာချတော့ရဖြစ်ပါတယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီမှာစာကိုထည့်ကြည်လဲအောင်နော် ကျွန်တော်ခုဘာသာ ਉਹ ထည့်မလဲဆိုလို့ရှင်ကျွန်တော်ရိုးရိုးလေးပဲဟယ်လိုဆိုပြီးတော့ပဲကျွန်တော आ आ आ ်တို့ရိုက်လိုက်မယ်ဟုတ်ပြီနော်ပြီးရင်ဒီဟယ်လိုဆိုတဲ့စလုံးဖောင့်ကိုဒီနေရာလေးမှာကျွန်တော်တို့ဒီစလုံး సై ကို1200ဖြစ်ကျွန်တော်ကြီးပေးလိုက်โอเคဒါဆိုလို့ရှင်ဟယ်လိုဆိုတဲ့စလုံးကြီးอ่ะစလုံး సై ကြီးရပါနော်1200အစ1200ဖြစ်သူဒီကြီးသွားပြီပြီးရင်သူ့ကိုကျွန်တော်တို့ကအလိုက်လုတ်ဖို့လိုသေးရေကျွန်တော်တို့ရဲ့ဗီဒီယိုမှာအလဲစင်တာမကြအောင်ဘေးကကြီးလို့ရှင်လဲမညီမညာဖြစ်နေဒါဘာမှမကတ်ဘူးဒီနေရာလေးကိုလာပေးပါ ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ဟယ်လိုဆိုရဲတက်စအဖက်ကြီးဟာဒီတိုက်တက်စအဖက်ကြီးဟာဗောနောအလဲစနာတက်တဲမှာရောက်တော့มาဖြစ်ပါတယ်တကယ်လို့လူချင်းမြေလို့တငယ်ချင်းလို့ဘရိုလို့ကအစင်မပြေဘူး opacity ကိုရှော့ပြီးတော့កざခြင်းတည်ရယ်ဆိုလို့ရှိရင်လည်းဒီမှာ opacity စတိုင်တာပါကိုកざလို့ရတယ်ဘယ်ဘက်ကိုဒိုးမယ်ဆိုလို့ရှိရင်မှိန်သွားမယ်ညာဘက်ကိုဒိုးမယ်ဆိုလို့ရှိရင်တော့100%ဗောနောကျွန်တော်အပြည့်မြင်ရမှာပြီးနောက်တစ်ခုอ่ะဘာလဲဆိုလို့ရှိရင်ကျွန်တော်အရေးကြီးတာသူ့ကိုကျွန်တော်က အလှဖြစ်နေကောနော်ဖောင့်ဘောနော်အဲ့တော့ဒီတဲ့မှာတက်စ်နဲ့ပတ်သက်ပြီးရောဖောင့်တွေကိုချိန်တလို့ရွေးလို့ရတယ်အခုကျွန်တော်ကဘာဖောင့်ကိုသုံးမလဲဆိုလို့ရှိရင်ကျွန်တော်ဂျင်းလုံးကသဘောကြားခဲ့တယ်ဒီ balance sans fvidemy ဆိုရဲအရာလေးကိုကျွန်တော်ဒီရွေးလိုက်โอเคအဲ့တော့ဒီကောင်းကိုကျွန်တော်အကုန်လုံးဆက်လက်ပြီးလို့သိရပုံနောက်တစ်ခေါက်ပြန်သွားမယ်ဒီညားလေးကိုကျွန်တော်နှိမ့်ပြလိုက်မယ်အခုကျွန်တော်ဒီဒီ Hello ဆိုတဲ့ဖောင့်လေးကိုသဘောကြားသွားပြီ ပြန်ကျွန်တော်ဘာမှမပြောင်းကျင်တော့ဘူးတကယ်လို့လူကြီးမင်းတို့ကပြောင်းကျင်တယ်ဆိုလို့ရှိရင်ဒီမှာဖေးတဲမှာလေကာလာရေလာချိန်းလို့ရတယ်ဖေးကိုကျွန်တော်ချိန်းမယ်ဆိုလို့ရှိရင်သူ့ရဲ့တက်စ် effect ရဲ့ကာလာကြီးပြောင်းတော့မှာပေါ့ဟုတ်ပြီနော်အခုကကျွန်တော်အဖြူအောင်ထည့်တာလို့တကယ်လို့ကိုဒီ stroke ဘေးနားမှာကျွန်တော်အစင်းကြောင်းလေးနေအ effect အခုနေね graphic design တခုနေねထည့်ကျင်တယ်ဆိုလို့ရှိရင်ထည့်ပြီးရကျွန်တော်ဒီ text ကိုမှာ shadow နေနေထည့်မယ်ဆိုလို့ရှိရင်လေကျွန်တော်ဒီညာလေးမှာအမှန်ချစ်ချစ်ပြီးတော့လာထည့်ပြေးလို့ရပါတယ်ဒါဆိုလို့ရှိရင်လူကြီးမင်းတို့တကယ်ရှင်တို့သဘောပေါက်မယ်ねดูရေပေါ့နော်ဒီ essential graphic ကကျွန်တော်တို့ဒီ သူရဲ <noise> ့ကျွန်တော်တို့ထည့်တဲ့ effect တွေနဲ့ပတ်သက်ပြီးရောကျွန်းကျဉ်ကြီးကျဲကျဲပြန့်ပြန့်ကိုင်းထွေချင်တဲ့အခြေအနေမှာဒီ essential graphic ကိုကျွန်တော်တို့ဒီလာတုံးပါတယ်။ Okay? ဒါဆိုလို့ရှိရင်ကျွန်တော်တို့ပြီးသွားပြီ။ပြီးသွားပြီဆိုပေမဲ့ကျွန်တော်တို့ရဲ့ဒီ salon font ကြီး啊 video နဲ့တစ်ခုချင်းစီဖြစ်နေပါတော့။ Video clip နဲ့တစ်ခုချင်းစီဖြစ်နေတယ် ကျွန်တော်တို့ကဒီနေ့ဗာလုံးပါလဲဆိုလို့ရှိရင်ဒီစာထဲမှာကျွန်တော်ရဲ့ဗီဒီယိုကလစ်ကြီးတခုလုံးကိုျောက်စီနေတာဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီ effect တခုထည့်ဖို့လိုပဲဒီ effect ကဘယ်နေရာမှာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ project window ဝင်ညာဘက်မှာ effect ရှိဟုတ်ပြီနော်ဒီနေရာလေးနော်ဒီနေရာလေးကိုဝင်ဝင်ပြီးလို့ရှိရင်ကျွန်တော်တို့ဗီဒီယို effect ထည့်เอาသွားသွားပြီးလို့ရှိရင်ဟုတ်ပြီကျွန်တော်တို့တေးချာမမြင်ရသေးဘူးသွားပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ keyin ဆိုတဲ့အရာလေးကိုဝင်ပြီးလို့ရှိရင်ဒီမှာ track matte key ဆိုတဲ့အရာလေးရှိတယ်။ဒီကောင်လေးကိုကျွန်တော်နှိပ်ပေးလိုက် ဟုတ်ပြီနော်ဒီကောင်းလေးကိုကျွန်တော်ကနှိပ်ပြီးတော့ဘယ်ထဲကိုဆွဲထည့်ရမှာလဲဆိုတော့ကျွန်တော်တို့ရဲ့ဗီဒီယိုကလစ်သေးကိုလွယ်လွယ်လေးပဲ drag and drop နဲ့ကျွန်တော်ဆွဲထည့်လိုက်ဒါဆိုလို့ရှိရင်သူ့ရဲ့ effect ကကျွန်တော်တို့ဒီ drone shot ဆိုတဲ့ဗီဒီယိုကလစ်သေးကိုယောက်သွားมาဖြစ်ပါတယ် okay အဲ့တော့ကျွန်တော်ဒီ effect ကိုဘယ်နေရာမှာပြင်ကြည့်ရမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီဒီ drone shot လေးကို select ပေးပြီးလို့ရှိရင်နည်းနည်းမရှုပ်သွားစေနဲ့နော် show လေးမ show တីပါဘူးဟုတ်ပြီเนาะရှင်းရှင်းလေးပဲโอเคအဲ့တော့ဒီမှာကျွန်တော်ပြန်ပြမယ်ဒီ drone shot လေးကိုကျွန်တော် select လုပ်ခဲ့ပြီးရောဒီ effect control လေးကိုကျွန်တော်ပြန်လာပြီးရောသူ့ရဲ့ဒီဘယ်လိုပြောမလဲ drug mat dikey ဆိုတဲ့ effect လေးကိုပြန်ရှားလို့ရ යි ဘယ်နေရာမှာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာဒီနေရာလေးမှာဟုတ်ပြီเนาะအဲ့တော့ဒီ icon လေးကိုကျွန်တော်အဖွင့် paste လုပ်ပြီးရောဒီ trap mat dikey လေးကိုကျွန်တော်တို့က အပွင့်ပိတ်လုပ်လို့ရရပါတော့เนาะโอเคအဲ့တော့ကျွန်တော်တို့ရဲ့ဒီစက်လုံးဖောင့်ကြီးကိုဘယ်လိုမျိုးထည့်ရမှာလဲဆိုလို့ရှင်ဘာမှမခက်ဘူးဒီမတ်တီဆိုတဲ့နေရာလေးမှာဗီဒီယို3နဲ့2ဆိုတာရှိတယ်အဲ့တော့ကျွန်တော်တို့ကဒီမှာဟယ်လိုဆိုတဲ့စက်လုံးဖောင့်ကဒီမှာ V2 ဆိုတဲ့အတွက်ကြောင့်မလို့ဒီနေရာမှာကျွန်တော်တို့ကဗီဒီယို2ဆိုပြီးထည့်ပေးလိုက်တာ ਨੇ ကျွန်တော်တို့ရဲ့ဒီဗီဒီယိုကလိကြီးတစ်ခုလုံးကအခုလိုမျိုးပဲစက်လုံးဖောင့်တွေကိုရောက်သွားမှာဖြစ်ပါရဲ့ဒါကိုယ့်ရဲ့ intro ဝင်မှာလည်းဗီဒီယို intro ဝင်မှာလည်းနောက်ပိုင်းလိုအပ်ရင်လိုအပ်သလိုအတုံးပြုနိုင်မှာပါ okay အဲ့တော့ဒီနေ့ tutorial video လေးက knowledge sharing လုပ်တဲ့ tutorial video လေးအားဒီနေ့ဖို့တော့ဒီလောက်ပါပဲလူချင်းမလို့တကယ်ချင်းလို့လည်းဒီကျွန်တော်ပြတဲ့ effect ကိုကြည့်ရင်ね essential graphic နဲ့ပတ်သက်ပြီးတော့လေဒါနားလေသဘောပေါက်သွားမယ်ထင်တယ်ပြီးရင်ကျွန်တော် effect တွေကိုထည့်ပြီးွားလို့ရှိရင်သူ့ရဲ့ဒီ layer တစ်ခုချင်းစီရေဘောနော် layer တစ်ခုချင်းစီရယ် effect ကိုကျွန်တော်ဒီ effect control ရဲ့မှာลาပြီးတော့ပြန်ရှားလို့ရတယ်ဆိုတော့ဟာဘီကနာတိအောင်နေねနားလေသဘောပေါက်လိုက်မယ်လို့ထင်ပါတယ်โอเคအဲ့တော့ကျွန်တော်နည်းနည်းလောက်လေး reverberation လေးပြန်ပြင်ပေးမယ်ဟုတ်ပြီကျွန်တော်ဒီမှာ zoom ကိုဘောနော်သူ့ရဲ့ view ကိုကျွန်တော်ကြည့်ကြပြင်အောင်အောက်ကိုဆွဲပြမယ်အောက်ကိုဆွဲပြီးရောဒီညာလေးကိုနှိပ်ပြီးရောကြီးလို့ရတယ်โอเคဒါမှမဟုတ်ကိုဒီနောက်ခံ music လေးတစ်ခုကိုထည့်မယ်ဆိုလည်းထည့်ဘောနော်ဒါကိုရဲ့ creation နဲ့ကိုပဲ ဟုတ်ကဲ့အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုကြီးနေတဲ့နည်းနည်းလေး reverbion ပြန်ပေးမယ်ပေါ့နော်ကျွန်တော်ဒီနေ့ Premiere Pro ဆိုရယ် video editing software တွေမှာထဲတာ ba effect တော့အခုလို effect ဘလိုမျိုးတော့ကျွန်တော် slow found နေမှာ video clip ကိုအလိုမျိုးအလှထည့်မလဲဆိုတဲ့ effect ဟုတ်ပြီနော်အဲ့တော့သူ့ထည့်ဖို့တွေ့ကျွန်တော် video clip တစ်ခုလုံးနဲ့ test effect တစ်ခုလုံးနဲ့ test effect ကိုကျွန်တော်ဘယ်မှာရေးတာတော့ essential graphic တွေမှာ new layer တစ်ခုအနေနဲ့ခေါ်တောင်းပြီးတော့ကျွန်တော်ဒီနေရာမှာရေးခဲ့ဟုတ်ပြီနော် ဒီကျွန်တော်တို့ဒီ essential graphic ထဲမှာໃຊတယ်လို့ကျွန်တော်အလိုက်မန့်နေလုပ်လို့ရရယ် transform နေလုပ်လို့ရရယ် text ရယ် size တွေကိုလေໃຊတယ်လို့ကိုပါတာကို manually control အကြည့်အသေးလုပ်လို့ရရယ်နောက်တစ်ခုကျွန်တော်တို့ဒီ text တွေကို video တစ်ခုလုံးထည့်လိုက်ဖို့အတွက် effect တစ်ခုလို့ဒီ effect ကဘယ်မှာရှိလဲဆိုလို့ရှိရင်ကျွန်တော် video effect တွေက key frame နဲ့ track matte key လို့ခေါ်တဲ့ effect ကလေးဒီ effect ကလေးကိုကျွန်တော်ဘယ်နေရာမှာထည့်ထားတာအောင်ဒီ video clip ထဲမှာ drag and drop နေနဲ့ဆွဲထည့်လိုက်တယ်ဆွဲထည့်ပြီးလို့ရှိရင်သူ့ရဲ့ effect ကိုကျွန်တော်တို့ဒီ ဒီဗီဒီယိုကလစ်လေးကိုဆက်လက်လုပ်ပြီးရော effect control ရဲ့ကိုပြန်လာတယ်လာပြီးလို့ရှင်ကျွန်တော်တို့က dramatic key ဆိုတဲ့ effect ထဲမှာဒီ matty ဆိုတဲ့နေရာတွေမှာ video 2နဲ့3နဲ့ဝင်တော့ဒီ test effect ကဒီ v2 နေရာမှာရှိရင်ဒီမှာ video 2တကယ်လို့ကိုယ်ကကျမ်းမှာ adjustment layer တွေໃပຂໍຕ້ອງ गे လို့ v4 v5 လેဖြည့်မှယ်ဆိုလို့ရှင်လည်းဒီမှာသူ့ရဲ့နာမည် ਨੇ ជីပြီးရောຂໍຕ້ອງလုပ်ရပါတယ်ဆိုတော့ပြောရင်းနဲ့ပဲဒီနေ့ knowledge sharing tutorial video လေး ਆ 哦ဒီနေ့보တော့ ဒီလောက်ပါပဲတကယ်လို့ကျွန်တော်ရဲ့ဒီ tutorial နဲ့ပတ်သက်ပြီးရောလဲကြိုက်နှစ်သက်တယ်ဆိုလို့ရှ र, ိရင် like share comment အခုခုပေးသွာလို့ရပါတယ်ပြီးရင်ကျွန်တော်နောက်ထပ်လာမယ့် tutorial နဲ့ပတ်သက်ပြီးရောဒီ Adobe software နဲ့ပတ်သက်ပြီးရောလေ့လာခြင်းနဲ့သင်ယူခြင်းနဲ့ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ Facebook page လေးကို like and follow လုပ်ထားပေးပါတကယ်လို့မပြတ်တမ်းသင်ခြင်းနဲ့မလွတ်တမ်းကြည့်ခြင်းနဲ့ဆိုလို့ရှိရင် see ဖတ်လုပ်ထားပေးပါ နောက်တစ်ခုကကျွန်တော်ရ YouTube channel လေးကိုလဲ subscribe notify လောက်ထားပေးပါဗပါဖြစ်လို့လဲဆိုတော့ကျွန်တော်ရ YouTube channel မှာကျွန်တော်ဒီ download link တွေချပေးတတ်လို့ပါโอเคအဲ့တော့အားလုံးပဲနောက်ထပ် tutorial video တွေမှာဆက်တွေ့ကြအောင်အားလုံးပဲအဆင်ပြေပါစေကံကောင်းပါစေ good luck see you